Along with Mingla Ba, Pomu Ma Facebook Bene, you do send a gani be up, Jelly Juzo Library. Bolonga, let's see Chima sewing up, popular at his song, Akazani to Coop Chilaka Babi. Nemeta Bolong the Mariha sewing a Hollywood Minta Dialu Lumu at Taiwama, a sheepy Kalayara Dow, Lunga Bolong the Marija, Nemeta Bolong the Map Chilaiha, a dig up the medical Chilaka Bari. Tabime, Bolong the Mart Unne, Tis when Tisha Gamomi, Alala County, Yasa, Shinni the Dai, Nemeta Bolong the Mart Upilai, Itogaro, a tet Lua Badi, Erangaro, eating out the unit Tisha Tanai Bubabi, Pamia Chilubari. ရှင်းပြပါမယ်အေဂျင်ကောင်တယောက်ဟာတင့်ကိုနာမည်ကြီးဘောလုံးအသင်းနေမှာကစားနိုင်အောင်လို့ချိတ်ဆက်ပေးနိုင်တယ်လို့ချိတ်ဆွမ်းချိတ်စားနဲ့ထိုက်တဲ့နေ့အရာတစ်ခုထိအေဂျင်နေအကူအညီနဲ့ရောက်ရှိစေနိုင်ပါတယ်။ဒါကလေအေဂျင်နေကလက်ရှိဘောလုံးလောကမှာအရေးပါဆုံးနေရာတစ်ခုကနေအတုံးတော်ခံနေလို့ပါအခုဗီဒီယိုလေးထဲမှာတော့ကမ္ဘာအကောင်းဆုံးဘောလုံးအေဂျင်တွေကိုဖော်ပြပေးတော့မှာဖြစ်ပါတယ်။
1980ခုနှစ်ဝင်ကျင်မှာ Manchester City အသင်းအတွက်ပါဝင်ကစားပေးခဲ့မှုတဲ့ Barry Sickman ဟာ1990ခုနှစ်အစောပိုင်းကာလကနေစပြီးအေဂျင့်လောကတွေကိုဝင်ရောက်ခဲ့ပါတယ်။သူအေဂျင့်ဖြစ်ဆောင်ရွက်ပေးခဲ့တဲ့နာမည်ကျော်ဘောလုံးသမားတွေထဲမှာ Spain တိုက်စစ်မှုဟောင်း David Villa, Newcastle နဲ့ Chelsea တို့မှာကစားခဲ့မှုတဲ့ Dan Barber နဲ့ Man U ကစားသမားဟောင်း Robbie Morrison တို့လိုမျိုးနာမည်ကျော်တွေပါဝင်နေခဲ့ပါတယ်။နံပါတ်၄ Cesare Kucharski ပိုလန်နိုင်ငံရဲ့နာမည်ကျော်အေဂျင့်တူဖြစ်တဲ့ Cesare ကတော့ဒေသတွင်ကစားသမားတွေကိုစုံစမ်းထောက်လှမ်းပြီးကမ္ဘာပေါ်လုံးစည်မျဉ်းထံမှာတက်ရောက်နိုင်အောင်လို့ကူညီပေးနိုင်သူဖြစ်နာမည်ကြီးပါတယ်။ Cesare ရဲ့နာမည်ကျော်ထုတ်ကုန်တစ်ခုကတော့လက်ရှိဘောလုံးလောကရဲ့အကောင်းဆုံးအထောင်တိုက်စစ်မှုဖြစ်သတ်မှတ်ခြင်းခံထားရတဲ့ Lewandowski ပဲဖြစ်ပါတယ်။ Cesare ကြောင့်ကမ္ဘာပေါ်လုံးစည်မျဉ်းထံကိုရောက်လာတဲ့တခြားသောနာမည်ကျော်ပိုလန်ကစားသမားတွေလည်းရှိပါသေးတယ်။နံပါတ်၃ Jeremy Anderson Jeremy Anderson ကတော့ Premier League ဘောလုံးလောကမှာနာမည်အကြီးဆုံးအေဂျင့်တူဖြစ်ပြီး Arsenal အသင်းနဲ့အလုပ်တွဲလုပ်လို့ရှိသူတူဖြစ်ပါတယ်။ Jeremy Anderson ဟာ Thierry Henry, Dennis Bergkamp, Tony Adams နဲ့ Erin Wright တို့လိုမျိုးကစားသမားတွေကို Arsenal အသင်းထံကိုပို့ဆောင်ပေးနိုင်ခဲ့သူဖြစ်ပါတယ်။ဒါပြင် Jeremy Anderson အေဂျင့်ဖြစ်ဆောင်ရွက်ပေးနေသူတွေထဲမှာ Kieran Gibb, Elliot Watson နဲ့ Obi Mikel တို့မျိုးကစားသမားတွေလည်းပါဝင်ခဲ့ပါတယ်။နံပါတ်၄ Tin Hager တင်ဟေဂါဟာစပိန်ကလပ်အက်တလက်တီကိုမက်ဒရစ်အသင်းရဲ့ကစားသမားအပြောင်းရွှေ့မှာအများဆုံးပါဝင်ပတ်သက်ခဲ့သူဖြစ်ပါတယ်။တင်ဟေဂါတာဝန်ယူထားတဲ့ကစားသမားတွေထဲမှာမမတူဆာကိုလိုမျိုးကစားသမားပါဝင်တဲ့အပြင်နာမည်အကြီးဆုံးကစားသမားကတော့လက်ရှိဘာစီလိုနာအသင်းမှာကစားနေတဲ့တောင်ပံတိုက်စစ်ကစားသမားအန်တိုနီ ဂရစ်မန်ပဲဖြစ်ပါတယ်။နံပါတ်၅ပီနီဇဟာဗီဇဟာဗီယာချက်စီတင်းကိုပိုင်ရှင်အီရာမိုဗစ်ဝယ်ယူတဲ့အချိန်မှာအသင်းရဲ့ကစားသမားခေါ်ယူရေးကိစ္စတွေမှာအဓိကအနေအထားကနေပါဝင်ခဲ့တဲ့အေဂျင့်တူပဲဖြစ်ပါတယ်။အေဂျင့်ဇဟာဗီရဲ့ကစားသမားတွေထဲမှာတော့ပရီးမီးယားလိဂ်နာမည်ကျော်တိုက်စစ်မှုဟာကာလို့စ်စတီဗန်နဲ့နာမည်ကျော်ခံစစ်မှုရီယိုဖာဒီနန်တို့ပါဝင်နေခဲ့ပါတယ်။နံပါတ်၆မီနီရိုင်အိုလာဒီနာမည်ကိုတော့ပရိသတ်တွေရင်းနှီးမှုရှိကြလိမ့်မယ်လို့ထင်ပါတယ်။အပြောင်းအရွှေ့ရောက်တိုင်းမှာသတင်းတွေကြီးလာလေးရှိတဲ့မန်ယူကွေးလဲလို့ပေါ့ပေါ်ကာရဲ့အေဂျင့်ဟာမီနိုအိုင်အိုလာပဲဖြစ်ပါတယ်။ရိုင်အိုလာတာဝန်ယူထားတဲ့ကစားသမားတွေထဲမှာနာမည်ကြီးတွေများပြားလာပြီးတော့အက်ဒီဆင်ကာဗာနီ၊ဘာလော့အတယ်လီလိုမျိုးကစားသမားတွေအပြင်အီဘရာဟီမိုဗစ်လိုမျိုးလေတလုံးမိုးတလုံးနှစ်ဖျားကြီးတပါလေအပါအဝင်ဖြစ်ပါတယ်။ဒီလိုကစားသမားတွေရဲ့အေဂျင့်ဖြစ်လို့အကောင်းဆုံးအေဂျင့်စင်နမှာပါဝင်နေတာကတော့မဆန်းလာပါဘူး။နံပါတ်9ဂျိုနသန်ဗာနက်2005ခုနှစ်ကဖြစ်ပေါ်ခဲ့တဲ့နာမည်ကျော်နောက်ခံလူအက်ရှလီကိုရဲ့အာဆင်နယ်ကနေမြို့ကန်ပြိုင်မဲ့ချက်စီအသင်းထံအပြောင်းရွှေ့အနောက်မှာအတိတ်ကကြိုးကင်ခဲ့တာကတော့ဂျိုနသန်ဗာနက်ပဲဖြစ်ပါတယ်။အက်ရှလီကိုအပြောင်းရွှေ့မှာအသင်းရဲ့ခွင့်ပြုချက်မရဘဲနဲ့ကစားသမားဖြစ်သူကိုချက်စီအသင်းနဲ့ဆွေးနွေးခွင့်ရအောင်လို့စီစဉ်ခဲ့လို့လဲဘာနက်ကအဆွဆွဲခံခဲ့ရပါသေးတယ်။အဲဒီနောက်မှာဗာနက်ကအီဂျစ်လောကကနေခဏပြတ်ကွယ်သွားပါတယ်။အဲဒီနောက်မှာတော့ဂျိုဟက်ရှက်ဇနီဒါရင်ဘတ်လိုမျိုးကစားသမားတွေရဲ့အေဂျင့်ဖြစ်ဆက်လက်ဆောင်ရွက်ခဲ့ပါတယ်။ဘာနက်ရဲ့အပြောင်းအလဲဆုံးဆွဲဆောင်ရေးကတော့သူတာဝန်ယူထားတဲ့ကစားသမားကာရက်ဘေးကိုစန်ဂျေတင်ပြောင်းရွှေ့ခြင်းနဲ့စပါတင်ကနေရီယယ်မက်ဒရစ်အသင်းထံပြောင်းရွှေ့စေနိုင်ခဲ့တာပဲဖြစ်ပါတယ်။နံပါတ်၈ပီတီဂွာရီယိုလာမက်ဆီဒီနီးမြကြီးပက်ဂွာရီယိုလာနဲ့ဘာတော်လဲလို့ပြည်သက်ကြီးတို့တွေးမိကြလိမ့်မယ်လို့ထင်ပါတယ်။မှန်ပါတယ်။ပီတီဂွာရီယိုလာကတော့ပက်ဂွာရီယိုလာရဲ့အကိုတယောက်ဖြစ်ပြီးတော့အေဂျင့်ဖြစ်ဆောင်ရွက်ပါတယ်။အေဂျင့်ပီတီဂွာရီယိုလာရဲ့အထင်ကြီးဆွမ်းဆောင်ရည်ကတော့ကစားသမားဖြစ်သူလူဝစ်ဆွာရက်ကိုဘာစီလိုနာအသင်းထံပြောင်းရွှေ့နိုင်အောင်လို့စီစဉ်ပေးနိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့ပီတီဂွာရီယိုလာကအာဆင်နယ်နောက်ခံလို့ဟက်တာဗီလာရင်အပြင်တခြားသောကစားသမားတွေရဲ့အေဂျင့်ဖြစ်လဲဆောင်ရွက်နေပါတယ်။နံပါတ်9ပေါ်စတန်ဖော့ဒ်ပရီးမီးယားလိဂ်သမားရဲ့ဂိုးသွင်းအများဆုံးကစားသမားဖြစ်သူဝိန်းရူနီရဲ့မန်ယူအသင်းထံပြောင်းရွှေ့လာနိုင်ရေးမှာအေဂျင့်ဖြစ်သူဖြစ်ဆောင်ရွက်ခဲ့တာကတော့ပေါ်စတန်ဖော့ဒ်ပဲဖြစ်ပါတယ်။
Rennie menu thing on your Everton of Jan Jan and Mugale, Postra Fuga, Usangera Pepare, Tabde, Postra Fuga, Mercinine, Harry Remnant to Lumu, Namejo, Nibiari, is in Pile Samia Ketu Pepare. Number to say, Dark Menders. Bonolonga, a gonzo eating pit the machine can't tire the low, a dozo eating pit the map you can't tire a gar, Portugil Lumu, eat it, Dark Mender Pepare, Tujaragaro, Dark Menderha, Bonolongani, take the agent pinnabe met Buama, Bolon the Mount Upi dot Tetan Gabu Jim Shibabu, eat it, Dark Mender Downwind Tire, Gazadama Cinema, Leshi, Bonolongai, Name, Season, Gazadama Pide, Sionero Bawini Gadalo, Saint Rodrigo's, Fegao, Di Maria Roke, Moriholo Mio Special Nibia, Shini Gabari. Hogeba, Kubia Pigaro, Leshi Bolon Logae, Tin Shabio, Nemejini, Bolon Eteni Bepi Bari.